ထာနိယသည်ပြန်လဲမစတင်ခင်ကပခုံးညှက်ရိုးကြိုးတ anyaan ရရှိသွားတယ်လံပံဝါရီယာသိရဲ့ကွင်းလက်လူမမောင်းလွင်ရအခုချိန်မှာတော့ဒညာကပြန်လဲသက်သာနေပြီဖြစ်တာကြောင့်မကြမ်းမီရပိုင်းတွဲမှာမျက်ခင်းဆိုင်းနေသည့်စီပြန်လဲချေချနိုင်တော့မှာဖြစ်ပါတယ် မောင်မောင်လွင်ရလပန်ဝါရီအသင်းရဲ့ရာသီကြိုခြေစစ်ပွဲမှာရရှိခဲ့တဲ့ပခုံးညံ့ရိုးချိုးထိုင်ရာကစေယုံမှာတယောက်ကူသားခဲ့ရပြီးအသင်းကလည်းအကောင်းဆုံးပံ့ပိုးမှုတွေပြုလုပ်ပေးတယ်လို့မောင်မောင်လွင်ရဲ့အေဂျင့်ပေသူကိုရဲနိုင်ဝင်းကပြောပါရတယ်။မောင်မောင်လွင်ရခဲ့တဲ့ဒဏ်ရာကိုကြည့်ပြီးစေယုံဝင်ကခွဲစိတ်မှုပြုလုပ်ရည်၂လား၃လားတွင်ဘောလုံးပြောင်းကစားနိုင်မှာဖြစ်ပေမဲ့တာမန်ကြော့ပတ်ဒီစီဗီကူသားမှဆိုရင်တော့အနည်းဆုံး6လားကန်ကြပြစ်နိုင်တယ်လို့ပြောလာတာကြောင့်ခွဲစိတ်မှုပြုလုပ်မှုလက်ခံလိုက်တာလို့ကိုရဲနိုင်ဝင်းကပြောပါရတယ်။မောင်မောင်လွင်ရဲ့ပခုံးညံ့ရိုးချိုးထိုင်ရာကိုကုသဖို့အတွက်ကုန်ကျငွေဘတ်နဲ့သိန်းခန့် တိုက်တရ60ခန်းကိုအတင်းကခုံချခံပေးခဲ့ပြီးတော့ချင်းမိုင်မြို့ရဲ့အကောင်ဆုံးစေယုံမှကုသပေးခဲ့တာလို့သိရပါတယ်။မုံမွန်လွင်ကဘာသာစကားတိတ်အခက်ခဲမှရှိပေမဲ့ခွဲစိတ်မှုနဲ့ပတ်သက်တဲ့ဆုံးဖြတ်ချက်တွေကိုချနိုင်ဖို့အတွက်ကအမမာမခန့်နဲ့ကိစ္စဖြစ်တာကြောင့်တူရရဲ့အေဂျင့်ဖြစ်သူကိုရဲနိုင်ဝင်းကိုခေါ်ယူခဲ့ပြီးအကောင်ဆုံးညှိနှိုင်းတိုင်ပင်ဆွေးနွေးမှုတွေပြုလုပ်ပြီးခွဲစိတ်မှုကိုလက်ခံခဲ့တာလို့သိရပါတယ်။အတင်းဘက်ကတော့သူတို့ရဲ့ကစားသမားတွေကိုအကောင်ဆုံးပတ်ပုံးမှုတွေပြုလုပ်ပေးခဲ့တယ်လို့စေကူတောက်မှုအတွက်လိုအပ်တဲ့ငွေကြေးကိုလည်းပံ့ပိုးပေးတယ်။ဒီလိုအတင်းကောင်အတွက်ပဲကစားသမားမျိုးက ဆိုအကောင်ဆုံးပိဆက်မှုတွေပြုတ်လို့ပြပါပဲကျွန်တော်တို့ MNL Club တွေလက်ဒီလိုမျိုးအတွေ့အယူအသိနဲ့လို့ကိုရဲနိုင်ဝင်းကပြောပါတယ်လက်ရှိချိန်မှာမောင်မောင်လင်းတယောက်ဒဏ်ရာကနေပြန်လည်တတ်တာလာပြီးဖြစ်တယ်လို့ချင်းမိုက် United အသင်းနဲ့ကစားခဲ့တဲ့ခြေစမ်းပွဲမှာလက်59မိနစ်ခန့်ဘာဝင်ကစား권ရရှိခဲ့ပါတယ် စာဆာဂျရီလုပ်ပြီးနောက်ပိုင်းဖရမောက်ဆုံးပြေငစားရတာပါချက်ခံမှုမပြေဝတဲ့တော့ပုံမှန်ခြေဆွန်းချက်ချင်းတော့ပြန်မရနိုင်သေးဘူးပေါ့ထိုင်းနိုင်ငံရဲ့ဆေးပညာနဲ့ခွဲစိတ်ကုသမှုတွေကစားသမားကိုအထောက်ကူဖြစ်စေတာလက်တွေ့ပါပဲသူတို့ကတာမတန်းဟန်ရပြီးစနစ်တကျကုသမှုမရှိလို့ကစားသမားဘဝတွေဆော့ဆီဆီအနိုင်ယူသွားရမျိုးရရှိတယ်အမောင်းလင်ကတော့အချိန်နှစ်လာတွင်းမှာစနစ်တကျကုသမှုခံယူခဲ့တဲ့အတွက်အခုလိုမြေမြေကစားနိုင်တာလို့အေဂျင့်ဖြစ်သူကမှတ်ချက်ပေးပါတယ် ပြန်လဲပြန်လဲတက်တက်လာတယ်မောင်မောင်လွင်။မကြင်ကြီးရဲ့ဘိုက်မှကစားရမယ်ပူလစ်တဲတို့အတင်းနဲ့ပွဲစဉ်မှာပြန်လဲပါဝဲနိုင်ဖို့မျှွန့်လင်းလို့ရတယ်လို့ကိုရဲနိုင်ဝင်းကပြောပါရတယ်။အခုတင်ဆက်ပေးခဲ့တာကတော့ဒရာပြသနာကနေပြန်လဲတက်တက်လာကြတော့မြကင်းစိမ့်စီပြန်လဲခြေချတော့မဲ့မောင်မောင်လွင်เจ้าမှာဖြစ်ပါရတယ်။70အပရီတွဲအားလုံးကိုကျေးဇူးတင်ပါတယ်။